ယရနာတရားယရနာသံဃာယရနာသီယသမာတို့အားယောသိမြတ်တို့လက်သုံးမိုးရရှိကိုပူဇော်ပူမြော်မှလည်းကောရောကြရသောဘုဇွန်တာပနာမစေရနာသရာပညာဝိရိယတို့ကြောင့်မိမိတို့အလိုရှိအောင်တောင့်တအားသောမဟုတ်မသိအမြဲနေသောနိဗ္ဗာန်သို့၎င်းဒုက္ခခသိင်ကင်းခြင်းရာဖြစ်သောနိဗ္ဗာန်သို့၎င်း ထောက်မာယာကိလေသာတို့၏ချုပ်ရာငြိမ်းရာသိဉာဏ်ဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆက်ဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ခြေသို့ပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်သည်ဖြစ်စေ ရှင်တော်မြတ်ဘုရားအားပနာယူကျုလက်သုံးမိုးရရှိခိုးခိုက်ပြီးဘုရားသားတော်ကြီးအသိဖြစ်သွားတော်မူသောခြေသူတော်ရှင်အကမဟာပါဠိတမုဂုံဆရာတော်ဘုရားကြီး၏ခြေသူတော်ဂုဏ်တော်ညာတော်တို့ကိုအမြဲတော်ရာဥဒိမ္မာသာပြီးဆရာတော်ဘုရားကြီးမှပိဋကတ်သုံးပုံကိုငွေနောက်ကြောင့်အနိတ္တထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအားပေါ်ကြ သုံးမဟောကြားသွားတော်မူတဲ့ဥပနိသေဟာတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျူးစာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေကကျေးဇူးပြုသွားပါမယ်။မာသီမုတ်ကြတရားမိသုံးခေါ်ပွားကြပါ။ ဒီနေ့တောင်သုံးရက်ရှစ်သိန်းနဲ့တခုနှစ်နှစ်ဒေါ်လာသန်းရှည်ရနေ့ဆယ်ရက်တန်တဲ့ကျင်းပလာတဲ့မဟုတ်ဝိပဿနာတရားစကားမောရလေခေါင်းထဲမြောက်လာတဲ့နေ့ညပိုင်းတရားနောက်တာသုံးရက်ပဲကျန်ပါတော့တယ်ကြီးတော်ရှင်ဆရာတော်ဘုရားကြီးရဲ့အဆုံးမတော်လေးကိုနည်းနည်းလေးကြီးညိုကြည့်ရအောင် ရှင်ရဘိဆုံးမထားတဲ့မများပါဘူးလင်္ကာတိကုံဆုံးမာရကပြည့်ပြည့်စုံမြတ်သင်္ကာရဒုက္ခသစ္စာမှပြည့်ပြည့်မှုပဲငါးကောင်းတဲ့ခင်မင်းသမှုရမှယုံနာအားလုံးပြည့်ပြည့်စုံချုပ်စုံနိဗ္ဗာန်မှချုပ်ဆုံးမှုတွေညာတဝင်းတိမြင်မဲ့ဟုမှဒါလည်းဆရာတော်ပြည့်ဆုံးမထားတယ်ခုရောဂီလိုဆိုသွားတယ်မူလနှစ်ပြားလဲဆရာတော်ကြီးဆရာတော်ကြီးဖွဲ့ဆိုထားတဲ့အားလေးပဲ နောက်တစ်ခါယုံကြည်ကြမှာစိတ်ဖြောင့်သွားဖြင့်လွန်စွာအထုတ်နန္နေယုတ်ကိုဖြစ်ချုပ်ညာမြင်အင်္ဂါအင်မှန်မင်မရကြောင်းဒါလည်းဆရာတော်စီတင်ပေးသွားတာနောက်တစ်ခါသူတော်စိတ်ကမြတ်တရားနာလျော်သွားခြင်းမဲ့ဘုဖွင့်ရားလေအေကံသာဒါလည်းဆရာတော်စီတင်ပေးသွားတာဒါလေးတွေအပိုက်တူလေးတွေပေါ့
တက်တော်25ဝါတော့5ဝါတော့မှဟိုရေးသားပါတယ်ပုရုဇနာအလေးမြချမ်းထဲမှာဟိုလင်္ကာနှစ်ပိုက်အရှိကြီးပေါ့ပိုက်ရှိကြီးတွေအဲ့ဒါလေရေးသားဆုံးမှသွားတယ်အဓိပ္ပာယ်တော့မပြန်နိုင်ဘူးနည်းနည်းကြီးညိုပြည့်အောင်တော့ပဲဘုန်းကြီးရွတ်ပြချင်လို့နည်းနည်းလေးနားဆိုင်ပြန်မှကြီးညိုကြည့်ကြသားမှာသောဘိမာယာချမ်းသာလားဖြင့်ညာမဆိုင်သူစင်ခြင်းဟုလို့ရှိကျူးသောသည်တန်သာခွင်ဝဲအမြင်ပေါင်းခြင်းမိုင်မလင်း၍မြိုက်ခင်ညာသည်ခါတော်မီအောင်ဝိသိနိုင်မဲ့ဩကာဝဲ၌ထတလည်းသုံးသုံးနေရကုန်၍စံစုံမြော့လာတော်မသာသည်ရာဘွေကြအကြောက်ဘွေရာသည်ငါဗျာစုံကြီးဒုံလမီဟုဂျုံမီခေတွင်ဆက်ဆုံးခြင်းသာမန်ငယ်ဆိုင်သူလူတန်းတို့ဟုသဘူတောင်းခွေခေါင်းစားဖြစ်လီအနှစ်မဲ့သောအကားတော်ဝဲပြာမဝင်ကြွယ်တနနလင်းအကယ်သို့ပင်ဟုံတို့တင်လေအမြင်မပြောင်းအငင်ထောက်၍မောင်းတဲ့သားမမုတ်တိန်တောင်းနှင့်တန်ကောင်းလာမှမိသွေးတိုက်ဝဲအလိုက်ဘာသာဝါနာဖြင့်ဟိုရစေသည်မြင်မမွေ့ပဲထင်သည်ရေနန်းကအလေရှာ၏အခါနာ၍ရွေ့ချီသာတိတိဆန်းသို့တွင်ချုပ်လေတုတ်တုတ်ရဲ့ရဲ့နားမနေပဲမသွေးနေသက်သရာလည်းတွင်အသက်ကုန်ဆုံးပြည့်ပြုံပြုံး၏သုံးလောကရကျွင်းမလားပဲသူသားအချုံလက်မယုံကိုသောကမနာသွင်းမှုရာလင်ခန္ဓာယုံကြီးမြုံမြေကြီးကအညီပြေကားစားအစာနဲ့မကွာနေညာဆောင်ရှားကြ၏မိုက်စလူလူတို့ဘာမှုလီဘူးနွယ်ဆွေနဲ့ရွေခဲ့ရေခွင့်ရေကိုအေဘော်တင်မအစင်ငှ၍မလာအာသာထခါကားလင်တဏဆွဲတုံရင်မှုဟုံဖြင့်အာယုံဓမ္မပြဘုံမွား၌ယသရှာ၍ဗမာမှုသောရွာသူတို့ဘက်ဆူတိုင်းခက်သာကြောင်းမဲ့ဘောပင်ကြောင်းကြောင်းမြင်လီခြွင်နိုင်လျက်ဝဲအလားသို့ထောင်လာခက်တန်းရမက်လျံ၍ချွေရန်သင်းမင်းကိုယ်တော်တွင်မှကိုမင်ဟုပဲနေစိတ်သည်လေရင်သစ္စာနည်းနည်းစွာကိုညာမှာဖောက်တွင်ပေါ်မလင်း၍မြက်ခင်ညာသည်ခါတော်မီအောင်ဝိသိနိုင်မဲ့ဩကာဝဲ၌ထတလည်းသုံးသုံးနေရကုန်၍သံသုံးမြော့လာတော်မသသည်ရာဖွေးကြကြောက်ဖွေရာသည်ငါဗျာစုံကြီးတုံးလို့ပြုချုံမီခင်းနဲ့ဆက်သုံးခြင်းသာအစပြန်ရောက်သွားပြီမာဗျာစုံကြီးတုံးလို့ပြုချုံမီခင်းနဲ့ဆက်သုံးခြင်းသာမန်ငယ်ဆိုင်တူတဲ့လူသဘုတ်တောင်းပဲကောင်းစွာဖြစ်သည်အနှစ်မဲ့သောအကားတော်ဝဲပြာမဝင်ကြွယ်တနွယ်နွယ်လင်းအကယ်သို့ပင်ဟုံတို့တင်လေအမြင်မပြောင်းအငင်ထောက်၍မောင်းတဲ့သားမမုတ်တိန်တောင်းနှင့်တန်ကောင်းလာမှမိသွေးတိုက်ဝဲအလိုက်ဘာသာဝါနာဖြင့်ဟိုရစေသည်မြင်မမွေ့ပဲထင်သည်နန်းသာအလေးရှာ၏အခါ၌ရွေ့ရွေ့ချီသာတီတီသံသို့တွင်ချုပ်လေတုတ်တုတ်ရဲ့ရဲ့နားမနေပဲမသွေးနေတဲ့သရာလည်းတွင်အသက်ကုန်ဆုံးပြည့်ပြုံပြုံး၏သုံးလောကရကျွမ်းမလားပဲသူသားအချုံလက်မယုံကိုသခွန်မာနာသွင်းမှုရာလင်ခန္ဓာယုံကြီးမြုံမြေကြီးကအညီပြေကားသာသာနဲ့မကွာနေကြဆောင်ရှားကြ၏မိုက်စလူလူသောဘာမူလီပူနွယ်ဆွေးနွယ်ရေခွန့်ရေကိုဣဘောတမအသင်ငှ၍မလားအာသာထခါကားလင်တဏဆွဲတုံရေမှုဟုံဖြင့်အာယုဓမ္မပြဘုံမွား၌ယသရှာ၍ဗမာမှုသောရွာသူတို့ဝတ်ဆူတိုင်းကသာကြောင်းမဲ့ဘဝင်းကြောင်းကြောင်းမြင်လီချွေနိုင်လျက်ဝဲလာသို့ထောင်လာခက်တန်းရမက်လျံ၍ချွေရန်သင်းမင်းကိုယ်တော်တွင်မှကိုမင်ဟုပဲနေသိနေစိတ်တင်၏လေရင်သစ္စာနေနဲ့သောညာမပေါ့တဲ့ပုံမလဲအောင်ဖောသိညာရင်မိသိင်တွင်နဲ့မကွေစရမှလောကဲ့သို့ခမဲ့ဘဝအဆုံးဆုံးကိုအကုန်မညာဟိုရောက်ကနေတရားမဆန်တဲကြွဂုံမပုံအောင်မှမြင်ပေါ်ရန်ဖမ်းမြတ်ဖုံရှားကြ၏အတ္တဆွေရနင်းခန္ဓာလီမကြပြည့်ချင်းထုံများမြင်နေမိတ်ဆွေစင်စစ်ဧကံပြည့်လင်အာသည်ကိုကိုကျိုးပါတော်လီမပေါ်စွန့်မြကျိုးမနာဖဲကပောင်းသင်ချေရှုံးငဲ့လေ၍မရေမရတန်းငါးငါနဲ့ချီချာဆွဲသောငါတလုံးကအနှုတ်မဖွဲလွန်သိငဲ့တဲ့သုံးသန်းမြုံတဲ့ဘုံတလိုက်ဝဲကုံရဇူညာမြူမချမဲ့ပူလျံတောင်းကြီးအသည်မိကအပြီးကုံစဉ်ဘုံတခွင်ဝဲတွင်တွင်လောင်းများအပြောင်းတက်လေအမဲဝန်းတွင်သေးသေးကျွဲ့သည့်တကယ်မလောက်သူသားမောက်၍နောင်နောက်ကဘာဖမ်းမလာလေအသာတကူသူတန်းသူ၍ဘိုးသူဘုံရင်ကုန်ငင်သာသင်္ကတမှယုံနဲ့နာငိုဝွန်ရန်ပိသိမောင်တို့ကြီးကြောင့်မိဆက်တပြပဲသောခါဝဲလောင်သာသိ၍ငြိမ့်မီနီဒါပထမပိုက်ဒုတိယပိုက်ကယာမိတ်ဘိုးသူနားသိမှုလို့သူသူပရမေမြတ်သိနေတို့ဘဝေကြီးချာရှိဝကားကငင်းငါသည်မြပွင့်ကုန်ကြ၍ညာလာဝေနေရအတွေ့ကိုအောင်မြေပုံစံနာနိဗ္ဗာန်သို့အမြန်ရအောင်မဲခင်ပေါင်းဖြင့်ပူဆောင်ခြင်းမြတရားစီကိုသောလီချင်းချင်းတသိမ့်သိမ့်နှင့်ငင်းငင်းတည်းစုခေါ်တော်မူ၍ရှင်လူခပဲတာတော်လဲမြကျွတ်ပွဲတော်ကြီးခါညပြည့်ပြီယူတီယူတာနင်းတို့မာမူဝါသနာကြောင့်အာသာမောင်းလဲ
ဥစဉ်ကြီးတို့ကအသက်ကြီးမှဝတ်လို့ပရိယတ်တွေစာပေမတန်ကြွလို့အဲ့တော့
မမကျွန်းမှာမစိုးရင်နဲ့ရဲရဲဟောတယ်မဟုတ်စရာတော့ဟောသွားတယ်တရားတွေကပါဠိတော်နဲ့တလုံးမှာမလွဲဘူးတဲ့အဲ့တော့ပါဠိအထောက်ထားအကိုကလိုချင်လိုချင်ဘုန်းကြီးတွေလွတ်လိုက်တယ်အညာထောက်ပြလိုက်မယ်တဲ့ဒီလိုတွေတကယ်ဒိဋ္ဌိကျပညာရှိသူတို့ဘုန်းကြီးတွေကကြီးလို့ရှင်ဆရာတို့ပြည့်ရွှေချီးကျူးကြတယ်ဒီလိုတွေနောက်တကဘုန်းတော်ဒါနသမိုင်းမှာ ဟိုဖျားတဲ့ဖျားမှလို့ဘယ်လိုနည်းနဲ့သိနိုင်သလဲတဲ့မိကုံးလေးကအဲ့တော့အဖြေကတပ်ပညုတညံတော့ရတယ်ကိုကြည်ရပြီသိနိုင်နေတဲ့အဖြေကတော့ကထပ်ပြမှာမေးတာကြတယ်တပ်ပညုတညံတော့ရတယ်လို့ဘယ်လိုသက်တည်ပြနိုင်သလဲတဲ့အဖြေကဟောကြဆုံးမတော့ဟောကြဆုံးမတော့မေဒေသနာရဲ့အတိတ်နဲ့ကိုထောက်ချင်သွားပြင်တပ်ပညုတညံတော့ရတယ်ဆိုတော့သိနိုင်နေတဲ့ဒီသဘောပါပဲဆရာတော်ဘုရားကြီးဟောတဲ့ သစ္စာတရားတွေကိုနာကြပြီးတကားလားမှန်းစာတော်အပြင်ဩဆရာတော်ဘုရားကြီးကတာမန်ပုဂ္ဂိုလ်မျိုးမဟုတ်ပါလားအဲ့တော့တကယ်ရဟန်းကိစ္စမပြီးဘဲနဲ့တလောက်ပြီးပြီးပြင်းပြင်းအဲ့တော့ပေါ့ပေါ့မြင်မှာထုထုခြားခြားတောက်တောက်ပြောင်ပြောင်ဟောနေမှမလားလို့ဒီလိုယုံကြည်ရတာပေါ့ဒီလိုတွေတလောက်ရေရာသေးကြတဲ့ကြီးတော်ရှင်ဆရာတော်ဘုရားကြီးတပည့်သားမိတွေဖြစ်ခွင့်ရတာကို့ဘုံကလည်းမသိဘူးပေါ့ဒီလိုလေးအ
ဒါမှခုဓမ္မသီရိစီမံကိန်းအကောင်တွေပေါ်တာလေဒီနည်းနဲ့မှကျေးဇူးမဆရန်ဘုန်းကြီးကိုကိုတပည့်ကောင်းတစ်ပါးပြင်တောင်းကြည့်တယ်လို့ခံစားလို့မရဘူးဘုန်းကြီးရဲ့အစတရားမှာကဘုံကြီးကြတဲ့မဟုတ်ကုဓမ္မဂရိကတွေအများကြီးပဲဘယ်ဆရာရဏစေကုဘလို့အကောင်တွေပေါ်လိုက်ပါအကောင်တွေပေါ်ပါလိမ့်မလဲဘယ်ဆရာရဏစေကုဘလို့အကောင်တွေပေါ်ပါလိမ့်မလဲ ਨੇ ဘုန်းကြီးကစောင့်ကြည့်လာခဲ့တာအဲနှစ်ပြိစီတရားကြားတာဘယ်ဆရာတော်မှတုတ်တော့မလုပ်ကြဘူးအဲ့တော့ဟိုသူတို့လုံးရဟိုလုံးပြီးတော့ပူဇော်ကောင်းမှကျင်းစကောင်းမှလည်းသိခုတဲ့လေရှိပုံမရဘူးပေါ့ဒီလိုတွေကိုယ်နဲ့အရွယ်နဲ့တိုက်ပြီးတကားလားဟောငါလည်း90ပြည့်လို့ကြောလာပျော်စားပြုလာပြီဒီချိန်မှဒီရွယ်မှအကောင်ထဲမှာပေါ့ရင်ဒီစီမံကိန်းကရေသူမျောသွားတာမှာပဲဆိုတော့မှအဲ့တက်တုပ်ရဲ့တော့မှလင်းလင်းမြတ်မြတ်အကောင်ထဲပေါ်တဲ့သဘောပဲခုအောင်မြင်ပြီလဲပြောရမှာပေါ့ဘယ်လိုဖြစ်ထက်ဝက်ကျိုးလာပြီလေနောက်သကိုင်းရောက်တကငွေမိတကလည်းကြီးညိုကြအနေနဲ့အများကိုလူထားတာလေးတွေအာပါရဆရာတော်ဖိဟောကြဆုံးမတော်မူတဲ့တစ္ဆာတရားတစ်ပုဒ်တစ်ပုဒ်ကိုဇီရီတစုတစုနှုံးနဲ့ပူတော်ထားတာအမှန်တတ်တဲ့ပဲနဲ့ကြီးညိုဖို့အတော်ဆောင်ပါတယ်ကဲပြောကြရအောင်နော်မေ့ကြည့်တဲ့ဦးစင်းကိုတတ္တရဒိဋ္ဌိဥစ္စာစပြဖြုတ်ပြီးတဲ့တပည့်စုံလုံလောက်တဲ့သူလာသောတာပညာနဲ့ပြန်နှွှဲလိုက်အောင်ဒါပဲမျက်စိမလဲရသေးနဲ့နော်ဒေါနေသဗ္ဗရာပြောလဲဥစ္စာပြောလဲနဲ့မျက်စိလဲနေဦးမယ်မျက်စိလဲလို့မဖြစ်ဘူးညာထဲမှာရှင်းနေရမှာမမြဲလို့လဲပြက်တယ်မပြက်လို့လဲဖြစ်တယ်ဒီနှစ်ချက်ကိုမူသေးတာရတယ်မမြဲလို့လဲပြက်တယ်မြဲတယ်လို့ယူမှတာသဗ္ဗရာဒီပြုတ်ရမှာပေါ့မပြက်လို့လဲဖြစ်တယ်ဒီလိုတွေပြတ်တယ်လို့ယူမှတဲ့ဥစ္စာတွေပြုတ်သွားမှာပေါ့အဲတော့မပြတ်လို့ဖြစ်တယ်ဆိုတော့အဖြစ်ကိုသဘောကျရင်ဥစ္စာတွေပြုတ်သွားတယ်မမြဲလို့ပြတ်တယ်ဆိုတော့အပြည့်ကိုသဘောကျရင်တသတာတွေပြုတ်သွားတယ်အဖြစ်ပြည့်အာထုတ္တသာတသတာတွေနဲ့ဥစ္စာတွေပွားမှုနဲ့ဖြုတ်ပေးနေတာသူတို့မှတ်ထားပါကဲခန္ဓာဖြစ်တယ်လို့အမြဲတည်းသဝိဉ္ဇနာတွေအာယုဆိုင်လိုက်ကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားကြီးကိုဩရဏာရတိတတ်တဲ့ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာဘာလို့မသိကြတာကဝိသာသစ္စာမသိတဲ့ဝိသာချင်းဘာတွေအာထုတ်ပါလိမ့်ပြည့်ပြည့်မှုသင်္ခါရအာထုတ်ပြည့်ပြည့်မှုသင်္ခါရဘာကြောင့်အာထုတ်ပါလိမ့်သစ္စာမသိတဲ့ဝိသာချင်းပြည့်ပြည့်မှုသင်္ခါရအာထုတ်ဒီကြောင့်ကျိုးစပါဝိသာပစ္စယသင်္ခါရသင်္ခါရအာထုတ်ရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားဘယ်တော့ကြောင့်ကျိုးပေးရပါလဲပြည့်ပြည့်မှုသင်္ခါရအာတုလို့ပြည့်ပြည့်မှုသင်္ခါရဘာကြောင့်အာတုပါလဲသစ္စာမသိတဲ့ဝိသာရှင်ပြည့်ပြည့်မှုသင်္ခါရအာတုသည်ပြည့်ပြည့်မှုသင်္ခါရအာတုခြင်းကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုးစပါအဝိသာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမေကုံးလေးတွေဖြေပါခန္ဓာငါးပါးယုံနာတရားတိတိကျကျပြမကဖန်သင်တာလားအဝိဇ္ဇာသင်္ခါရကဖြစ်နေတာလားခန္ဓာငါးပါးယုံနာတရားတိတကုရှင်တွေကဖန်သင်တာလားဝိဇ္ဇာသင်္ခါရကဖြစ်နေတာလား
ခန္ဓာငါးပါးယုံနာတရားဖြင့်အလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်စေတာလားအဝိဇ္ဇာသင်္ခါရဖြစ်စေတာလားခန္ဓာငါးပါးယုံနာတရားကိုဖြစ်စေတဲ့လက်တွေအကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရဖြစ်ပါဝိသိကိသာသင်္တိတံတရားဖြစ်ဖြစ်ပါ အဝိဇ္ဇာသင်္ခါရကဖြစ်စီတာသင်္ခါရတို့ရလာခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာယောက်ျားမိန်းမတို့လားခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာသည်ပုဂ္ဂိုလ်တ္တဝါတို့လားခန္ဓာငါးပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာငါးပါးယုံနာတရားတဲ့မှာယောက်ျားမိန်းမပုဂ္ဂိုလ်တ္တဝါငါးတို့ဘာပါသလားခန္ဓာဖြစ်ကြတယ်မှာပုဂ္ဂိုလ်တ္တဝါယောက်ျားမိန်းမငါတို့ဘာပါသ
ये खाना पी जाओ ना खाना पी जो ना ले यार ये बाबी हो ये बात नहीं निभाले तब कारी ने बिल्कुल डबल दिन कर रहे थे ना दो दो खाना पी जाओ ना यार ये पैकारा ना लोग क्या भाले चोरी आ रही ला जाओ ना यार ना ये लोग ने भी तो ये कारा ना वो इधर तीन खारा रही तो अड़े जाओ ना ना बा आधे करे हम खाना गावा रखूं भैया गावले छोबिया कभी कोयलों में भी तेजी कभी तुम भी आओ में ना छोबिया कभी कोयलों में भी तेजी कभी क्यों जी ना क्यों जी ना छोबिया कभी कोयलों में भी तेजी कभी कामियारुला में कामियारुला मैं कामियारे तो बोल रहा अरे चोलियां ना बा आठ वाले हंगामा ना बा छोबिया कोयलों तेजी करा तो बोल जाएं खाई ने मेरे लो युमारे भारी दिव्य अमले तब का डाली दिव्य दी दो दो हाँ खाना गावा दी मैं कहीं मेरे तो बच्चों छोबिया कोलों तेजी के आन्या तो ले तेजी लो प्याचा तो लातू छोबिया दे बो मो द्वारे ने मातू ना लारू ना डे अते खाना डे या बो दे बो ये वही जा तें खा जा अचाऊमियों दे आप พ่อยี่อะไรพี่ต้องไปเอามาบ่รู้ยินเราพี่พี่ต้องมาเลยไอ้เจ้ามิวสิกอะไรพี่จีนพี่ทำกันดีเลยไอ้เจ้ามิวสิกอะไรพี่จีนพี่ทำกันเลยพี่ทำอะไรเราบ้าอะไรทั้งเป็นไอ้เจ้ามิวสิกเป็นจีนพี่ทำกันตัวใจพี่ทำอะไรอยู่มาเลยบาลีเดียวเดี๋ยวไอ้เจ้าขานะห้องขานะอะไรขานะไอ้พี่ขานะไปกันไอ้ที่พี่ทำกันนี่เราเอาไม่ทำบ่ยังกูไปกันละมา เบี้ยข้างหน้าเนี่ยดูนี่จะบาลีมั้ยไม่ใช่กูเป็นเด็กปิโซบังกาลมาปิโซบังจูดอลาเป็นเนี่ยดูนี่จะเด็กข้างหน้าบาลีอะไรอารูลูบอลาบลาจูเบี้ยก็ลงไปวิบเดียห้องข้างหน้าบาลีไอ้จอมเมกินโนอาเป็นบัวเลยจูดิอารีลาไอ้ก็ลงไปวิบเดียห้องข้างหน้าบาลีปิโซบังกาลมาดูนี่จะเด็กข้างหน้าบาลีจอมจูอาเป็นเด็กเนี่ยบลาจอมจูอาเป็นเด็กเนี่ยบลา จ้องจุเสนาตัวจันจ้องจุเพียรเดลอยู่มาเรื่อยๆดีอยู่มาเลยเขาจะอยู่เลยตัวตัวพิสูจน์บังกาลมาดูนี่จะได้ที่ขานานาโกรอชอบเบียกโกลงมาบีบีร์ห้องขานางาบาดีแต่โจดีแต่โจดีแต่ไปเดี๋ยวจะมองน้ำว่าไหนร้านไหนมาดล่ะกูร้านไหนมาดล่ะสวยร้านไหนมาดล่ะเปล่าร้านไหนมาดล่ะ ข้างหน้าไล่หน้าบ้านเราอยู่มาเรื่อยๆดีพี่ว่ามั้ยเลยตัดตัดได้ดีพี่ดีเบี้ยข้าละเบี้ยบัวเบี้ยข้างหน้าเรามาปุ๊กตัดว่ามาบ้านเราตัวใหญ่ตัดได้ดีตัดได้ดีห้องข้างหน้ามาใครไม่เมื่อยตัวใหญ่ชูเบี้ยเดี๋ยวว่าเวงกันเราตัวใหญ่ตัดตัดได้ดีพี่ดีอย่างว่าพี่เนาะตัดตัดได้ดีพี่ดีไอ้เจ้าไม่ได้เลยชูเบี้ยเด็กข้างหน้าเรื่อยๆเนี่ยบ้านเราตัวใหญ่ ผู้ใดที่ก็ตัวจะระบาดีเดียวผู้ใดเดียวไอ้เพี้ยก็ตัวจะระบาดีเดียวตัดตัวได้เดียวเนี่ยเบ้พี่เจริญมาบุกตัวเรามาบาร์ตัวจะระบาดีเดียวไปไหนไปดีทารีย์ยี่จีตรงไหมที่นี่ก็ตั้งมาไม่เปล่าไม่เปล่าสองเจ้าเต็มไปใจนะไอ้เป็นที่บ้านเนี่ยมันไทยดังนี่บ้านเนี่ยไปไทยดังเราเอาไม่ทาวาที่สุดแล้วก็เดี๋ยวบ้านเนี่ยเดี๋ยวพี่พี่จะมาอันนั้นน่าอะไรจ้าอะไร เฮ้ยยี่ดาบอลมาเขาเรียกจ้ามาโมบุตลุลี่จงจีบละมาเปียวมาเปียวเนี่ยต้องจับตีนไปท่าจ้าตาลี่เปียนเซียนเนี่ยเรื่องเด็ดที่อ่ะเปียวนี่ดาบอ่ะตีนเนี่ยเปียวนี่ดาบเออบัวมุนเนี่ยเปียวกูไปเสร็จเปียวกูไปจานอะไร
တလောက်တိထားလျင်တိမှုနဲ့ပြုတ်လျင်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်ကိုသောတာပန်ခေါ်တာဘူးပြုတ်ချင်တာနဲ့ပြုတ်ဒိဋ္ဌိပြုတ်ရင်သောတာပန်ပဲသူတို့တမျိုးတည်းတော့မဟုတ်ဘူးတိမှုနဲ့ပြုတ်တော့သုလသောတာပန်ပေါ့အဲ့တော့မဂ္ဂင်၅ပါးနဲ့ပွားပြီးတော့ပြုတ်တော့မိတိမာသောတာပန်ပေါ့မင်းနဲ့ဖို့နဲ့ပြုတ်တော့မဟာသောတာပန်ပေါ့ဒါလို့ဒီအဲ့တော့ခန္ဓာပရိသတ်ကမှာသုံးသင်
ောင်းနေတာမလို့ပါဘူးကြောင်းကြဆိုင်နေတာမလို့ပါဘူးဒီလိုတွေသုလတော်တပညာပိုင်အောင်တခါတည်းတေးချာမှတ်မှတ်သားသားနာထနာပြီးရင်မှတ်သားမိတဲ့အတိုင်းခံရတဲ့ညာသိနေသလားအဖြစ်ပြက်ကိုမြင်ရှင်းတော်ခါတည်းစူးစမ်းဒီလိုတွေရှင်းတော်စူးစမ်းလို့အဖြစ်ကိုသဘောကျရင်မပြတ်လို့ဖြစ်နေတာပဲဒါအုပ်စရာကြီးပြုတ်နေတာပဲမမြဲလို့လည်းပြတ်နေတာပဲသက်သရာတွေပြုတ်နေတာပဲအဖြစ်ပြက်ကိုညာတော့အမြင်ရှင်းနေပွားမှုတဲ့ဒိဋ္ဌိကိုဖြုတ်နေတယ်မေတ္တိမသောတာပန်သူတို့ဒီမေတ္တိမသောတာပန်ကုလသောတာပန်ညံပိုင်နှုတ်တော်မှာတပွားနှစ်ပွားတော့အပေလေးပါပဲစိတ်အေးကစေအတော်စိတ်အေးရသေးတာပဲမေတ္တိမသောတာပန်အဖြစ်ဘက်ကိုညံနဲ့မှအမြင်ရှိမိသူကလေးကဘဝများစွာကဘာများစွာအပေမနာဖို့တော့ဒီညံကအာမခံပါမှာပေါ့ဘုရားကိုယ်တော်မြတ်ကြီးနဲ့ယောသဝတ္တတံဇီဝိအပတံဥဒရယံဧကံဇီဝိတံတေတော့တေယောပတ္တဥဒရယံဖြစ်ပြက်နှစ်ဖြာမမြင်ပါပဲတရားအသက်ရှိသည်တဲ့ဒီဖြစ်ပြက်နေရရုပ်နေအောင်အမှန်မြင်တဲ့ဉာဏ်နဲ့တက်၍တရက်တာများတက်ရှိသောတစ်ချက်စာများတက်ရှိရသောလောကလူရောကောင်းမြတ်သာသီမြတ်စွာဘုရားမိန့်ခွန်းသည်ဒီလိုလေအသက်တွေရာထောင်ချီပြီးတော့ရှည်နေကြောက်လဲခန္ဓာတွေဉာဏ်နဲ့တစ်ခါမှမကြည့်ဘူးအဖြစ်ပြက်မြင်လို့သာဝေလာဝေးဒီလိုလေအဲ့တော့ဖြစ်ပြက်လေးတစ်ချက်မြင်အောင်အထုတ်နေတဲ့ဉာဏ်ကကိုယ်ဝန်းနဲ့မှဉာဏ်တော်ဖျက်တကယ်ပွင့်သွားလာဒီလိုလေနိဗ္ဗာန်လမ်းကဉာဏ်ခြေတလန်းခီးရောက်သွားပြီဟိုဒီလိုလေကြိုးစားကြပါအဲ့တော့မမြဲလို့လည်းပြက်တယ်မပြက်လို့လည်းဖြစ်တယ်တို့တွေမပြက်လို့ဖြစ်တာမြင်တော့အဖြစ်ကိုသဘောကျတော့အဲ့ပြက်တယ်လို့ယူတယ်ဘာဒီဘာလေးတွေပြောအောင်မလဲမဟုတ်မမြဲလို့ပြက်တယ်ဆိုတော့အပြက်ကိုမြင်မြဲတယ်လို့ယူမှလည်းဘာလေးတွေပြောအောင်မလဲမဟုတ်မမေ့နေတယ်ဘယ်ဖြစ်ဖြစ်တယ်မှမပုတ်ကတော့မပါတဲ့သဘောကျရင်တက်ကတွေပြုတ်တယ်အဲ့ဒါညံတိုးနေလို့ဒါဘုန်းကြီးကသစ္စာတရားဟောပေးနေတာဒိဋ္ဌိပြုတ်ရကပူရေးကြည့်နေတယ်ဒီလိုတွေဒါပေမဲ့တစ္ဆာတရားဟောနေနည်းနည်းလေးညာလေးနည်းနည်းတိုးပြီးကလာယူတတ်မယ်ပြန်ဒီတက်မှလည်းဖဲတက်မှမပုတ်ကတ်တော့မပါဘူးဓမ္မသဘောတွေသူ့သူဖြစ်လိုက်တယ်အကြောင်းတက်လက်အကျိုးတက်လက်အကြောင်းတက်လက်အကျိုးတက်လက်ဒီလိုတွေတွေ့ရမှာပဲဒီလိုတွေအကျိုးလက်မှာဒုက္ခသစ္စာပေါ့အကြောင်းလက်မှာသမုဒယသစ္စာပေါ့ဒီအကြောင်းအကျိုးချုပ်သွားရင်နိရောဓသစ္စာပေါ့ချုပ်ရချိုးချောင်းအကျဉ်းကောင်းကမဂ္ဂသစ္စာပေါ့ဒီလိုတရားတစ်လုံးမှာသစ္စာလေးချက်သဘောပေါက်သွားပါစေညံသားတွေဒီမှာတယောက်မှမပါဘူးအဲ့တော့မက်ညံဖုန်ညံနဲ့ထိုက်တန်တဲ့ပုံကိုတင်ဖို့မက်ဆိုင်ဖို့ဆက်ဟောကြဆုံးချင်းမြင့်နေတဲ့တစ္ဆာတရားပေါ်မျိုးကိုခင်ဗျားနာကြားနေနေကြတာပဲဒါမို့အတိတရားအတိစကားနာကြားရတယ်ဆိုတော့ကဘုန်းကြီးကအတော်ကျေးဇူးတင်တယ်တလူတွေအဲ့တော့ဒီတစ္ဆာတရားကိုထောင်တက်တဲ့ညာနာနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ကအမှန်တန်ရှားနေတာကိုတလူတွေရှာရှာပါပါတယ်မှာကိုတယောက်ပါဝင်ခွင့်ရတာဘလောက်ကိုဘွားကပြန်လို့ကောက်နေတယ်လေပေါ့ဒါတော့မေးဒါပါကပြောကြသုံးနော်တတ္တဝါတွေဟာတဲ့တဘွားရလဲအိုလာနားလဲသေးလိုက်တဘွားရလဲအိုလာနားလဲသေးလိုက်ဒါပါသစ္စာကိုသိခြင်းနဲ့ဒီအိုနာသေးတို့ကဘိတ်တွေဘယ်အကြောင်းနဲ့ဖြစ်သေးပါလိမ့်မလဲတဲ့ဒီအိုနာသေးတို့ကဘိတ်တွေဘယ်တော့ခါကာလမှာချုပ်ငင်းလို့ရုပ်သိမ်းမှမလဲတဲ့ဒီကုနာသေးတို့ကပဲဒီချုပ်ငင်းရချုပ်ငင်းကြောင့်အကျင့်ကောင်းသည်ငါဤညာဘယ်တော့ခါကာလမျက်မှာထင်ရှားလာပါလိမ့်မလဲတဲ့ကုနာသေးကဘာသေးသာကုနာသေးဖြစ်ကြောင်းကဘာသေးသာကုနာသေးချုပ်ပါကဘာသေးသာကုနာသေးချုပ်ရကြောင်းကြောင့်အကျင့်ကောင်းကဘာသေးသာကုနာသေးတရားကိုတလုံးမှသစ္စာလေးချက်သိကြပြီနော်ငါကောနဲ့သစ္စာတရားကဟိုးဝီအောင်မင်းနေတာဟိုးအမြင်ကြီးအောင်မင်းနေတာဒီလိုလေကိုကိုတန်တာကိုညာနဲ့မှာသိမ့်ပိုက်မိနေကြပြီဒါဆရာတော်ဘုရားကျေးဇူးပေါ့ဒီလိုလေနောက်တကဒီအိုနာသေးဒုက္ခပေးတယ်လည်းမဘယ်ကြောင့်တည်းနဲ့ဖြစ်စေပါလိမ့်မယ်လို့နောက်ကြောင့်ဆုံးပြန်တွေးကြည့်ဆိုဘသူတွေးရခန္ဓာသားတွေရလို့ဒါပဲခန္ဓာသားတွေရလို့ဥဟာနာသေးရတာပဲဒါပဲဥဟာနာရသေးရလည်းမခန္ဓာသားတွေရလို့ဒါပဲခန္ဓာသားတွေရတာကအကြောင်းအိုနာသေးကအကျိုးအကျိုးအိုနာသေးကဘာသေးသောအကြောင်းခန္ဓာသားတွေရမှာဘာသေးသောသာတိပစ္စယသာတိပစ္စယဒုရမရဏ
ဘာသာတဲ့မှာအရာပါမိမိရှိရရှိပဲဒီနော်ဇာတိပစ္စယဇရာမရဏဒီလိုတွေရလို့ရွတ်တာတော့ဟိုကျက်တူရွေးလေးတင်ပေးထားလဲရွတ်တာမှာပါပဲဒီလိုဘယ်လိုလုပ်လို့ညာရနိုင်မလဲဘောဒီလိုတွေလူသားစင်တဲ့ဗုဒ္ဓဘာသာမယုတ်ဖလားဗုဒ္ဓဘာသာဖြစ်ခါများတော့မှာဒီညာမရနိုင်ကြဘူးဘောဒီလိုတွေအဲ့တော့ကိုယူတတ်ရင်တစ္ဆာတဲ့အလုံးကြီးအလှမဘူးဆိုတော့ခင်ဗျားတို့ခန္ဓာဓမ္မတစ္ဆာတိတဲ့ညာနဲ့ရောက်ကုန်ကြပါပြီတကယ်လို့ဇာတိချုပ်သံအိုနာသမချုပ်မလားချုပ်မလားချုပ်ပါပါခင်ဗျာဇာတိချုပ်လို့အိုနာသေချုပ်မှာကပါတစ္ဆာနိရောဓပါခင်ဗျာနိရောဓတစ္ဆာဇာတိနိရောဓချုပ်ပါပါခင်ဗျာဇာတိနိရောဓဇာတိကလည်းအလုံးလုံးချုပ်မလားဇာတိချုပ်ရာချုပ်ချောင်းအချင်းကဝိပဿနာတို့မှာချုပ်မှာလားဒီဇာတိချုပ်ရာချုပ်ချောင်းအချင်းကဝိပဿနာတို့မှာပါတစ္ဆာဟောတေကောနှလုံးမှာတစ္ဆာ၄ချက်၄ချက်နှစ်လီရသွားကြပြီနော်နောက်ကဒီခန္ဓာဓာတ်ရလေဘာကြောင့်မောင်များရနေပါလိမ့်မယ်လို့နောက်ကြောင့်ဆိုပြန်တွေးကြည့်တော့ဘယ်သူတွေရဟုတ်တယ်ကာယခန္ဓာပြည်လဲတာလဲဝစီခန္ဓာပြောလဲဆိုလဲမနောခန္ဓာညာလိုက်ဒီလိုက်ကံနေထားနောက်လိုက်ခန္ဓာဓာတ်ရလိုက်ခန္ဓာကြရဝေနာယသေးရတွေ့ဩယနာယသေးရလေသမဲခန္ဓာဓာတ်ရလို့ခန္ဓာဓာတ်ရလည်းကံနေကြိုးစားကြလို့တွေ့ကြိုးစားကြရတဲ့ကံမဘောကအကြောင်းခန္ဓာဓာတ်ရမှအကျိုးဓာတ်ကဘာသေးသာအကြောင်းကံမဘောကဘာသေးသာကမ္မဘောပစ္စယဇာတိဒေကလနကံနေချုပ်တော်မလဲဇာတိမချုပ်မလားချုပ်မလားကံချုပ်လို့ဇာတိချုပ်မှာကပါသေးသာကမ္မဘောဏိရောဓာဇာတိဏိရောဓောကံကလည်းလွတ်လွတ်ချုပ်မလားကံဖြတ်တဲ့ဝိပါဒနာတို့မှာချုပ်မှာလားဟဲ့ကံဖြတ်တဲ့ဝိပါဒနာတို့မှာပါသေးသာဟောကမ္မဘောတရားကိုဒီလုံးမှာလဲသိစားလိုက်ရသိကြဗျာမာပြီနောက်ကဒီကမ္မဘောလည်းဘာဖြစ်လို့များအဲ့တော့အထမြောက်နေရပါလိမ့်မယ်လို့နောက်ကြောက်ဆုံးပြန်တွေးကြည့်တော့ဘုသူတွေကဥပဒံငါဘာအယုံကာမဂုဏ်တရားနဲ့ခုံမင်းနှစ်သက်ဆွဲရဏကာမှုဘာရန်ကိုယ့်ဘာလည်းကိုတွေ့တာနှစ်သက်ဆွဲရဏကကာမှုဘာရန်60တဲ့ဘက်ကဒိဋ္ဌိကြတော့ဆွဲရဏဒိဋ္ဌုဘာရန်ရုပ်ညာနဲ့ခွေးကျင်နွားကျင်ဆိုတဲ့အကျင့်သီလတွေမှာပေါ့ပြနေပေါ်နေဆွဲရဏနေတာကသီလဘာတုဘာရန်တက်ခါရီ20ရုပ်ပေါ်နေဆွဲရဏနေတာကအတ္တဝါတုဘာရန်ဥပါရံလေးမျိုးနဲ့ဆွဲလာလေလေခန္ဓာထမြောက်လေလေခန္ဓာထမြောက်လေလေခန္ဓာသာတိရလေလေခန္ဓာသာတိရလေဩယနာသေးရလေလေနှဲ့ဩယနာရသေးရလေနဲ့ခန္ဓာသာတိရလို့ခန္ဓာသာတိရလေနဲ့ကံနေကြိုးစားကြကြလို့ကံနေထမြောက်မြောက်တာသည်ဥပါရံနဲ့ဆွဲလာကြကြလို့ဒီဆွဲလာခြင်းဥပါရံကအကြောင်းအထမြောက်ခဲ့တဲ့ကမ္မဘဝကအကျိုးကမ္မဘဝကဘာသေးသာအကြောင်းဆွဲလာတဲ့ဥပါရံကဘာသေးသာဥပါဒါနပစ္စယကမ္မဘဝဒေကရမဥပါဒံချုပ်သွားမယ်ကံနေမချုပ်မလားချုပ်မလားဥပါဒံချုပ်လို့ကံချုပ်မှာသေသာဥပါဒါနနိရောဓာကမ္မဘဝနိရောဓောဥပါဒံကလည်းအလိုလိုချုပ်မလားဥပါဒံချုပ်ရာချုပ်ကြောင့်အရင်ကဝိပါဒနာတို့မှချုပ်မှာလားဟဲ့ဥပါဒံချုပ်ရာချုပ်ကြောင့်အရင်ကဝိပါဒနာတို့မှဘာသေသာဟောဥပါဒံတရားကိုဒီလိုမှလည်းသေသာလေးချက်သိကြပြန်ပါပြီအဲ့ဒီဥပါဒံကလည်းဘာကြောင့်လဲဆွဲလန်းနေရဘာလိမ့်မယ်လို့နောက်ကြောက်ဆုံးပြန်တွေးကြည့်တော့ဘသူတွေးရတဏှာဟိုဟာလိုချင်ဒီဟာလိုချင်ဟိုဟာနေတဲ့ဒီဟာနေတဲ့တဏှာနဲ့လိုချင်နေတဲ့ဒီလိုဥပါဒံကဆွဲလန်းလေလေဥပါဒံကဆွဲလန်းတာကံနေထားမြောက်ကံနေထားမြောက်တော့ခန္ဓာသာရိယခန္ဓာသာရိယဥဟာနယတရားဖြင့်ဥဟာနယတရားလေးနဲ့ခန္ဓာသာရိယလို့ခန္ဓာသာရိယလည်းကံနေထားမြောက်ကြကြလို့ကံနေထားမြောက်ရသည်ဥပါဒံနဲ့ဆွဲလန်းမှာကြကြလို့ဥပါဒံနဲ့ဆွဲလန်းမှာရသည်တဏှာနဲ့လိုချင်နေတဲ့ကြကြလို့ဒီလိုချင်းနေတဲ့တဏှာကကြောင့်ဆွေလန်ဥပါရံကအကျိုးဥပါရံကဘာသေးသာဒုက္ခသေးသာအကြောင်းတဏှာကဘာသေးသာတဏှာပစ္စယဥပါဒနာဒေကလနဲ့တဏှာချုပ်တယ်ဥပါရံမချုပ်မလားချုပ်မလားဥပါရံချုပ်ဥပါဒံချုပ်ကံချုပ်ကံချုပ်တော့ဇာတိချုပ်ဇာတိချုပ်ဥနာတိကုံချုပ်ဒီလိုတွေဒါပေမဲ့တဏှာချုပ်လို့ဥပါဒံချုပ်မှာကဘာသေးသာနိရောဓသစ္စာတဏှာနိရောဓဥပါဒနာဒီတော့တဏှာကလည်းအလုံးလုံးချုပ်မလားတဏှာချုပ်ရာချုပ်ကြောင့်အခြင်းကဝိပါဒနာတို့မှချုပ်မှလားတဏှာချုပ်ရာချုပ်ကြောင့်အခြင်းကဝိပါဒနာတို့မှဘာသေးလားအဲဒါပေရမာတွေကများပြန်မလို့မှတခုတည်းပဲနော်အဲ့တော့ဩနာသေးချုပ်သေးလဲဘာအထောက်အမဲခန္ဓာချုပ်ခြင်းယုတ်သေးမှုဆိုလဲဘာအထောက်အမဲကံနဲ့ဟောတိကံဖြစ်ပေါ်ဆိုလဲဘာအထောက်အမဲသောလံဥပါဒံကုန်ခမ်းမှုဆိုလည်းဘာအထောမဲတဏ္ဍပေတတ်နိုင်မှုဆိုလည်းဘာအထောမဲပေရတဲ့မြားပဲမဲ့လောဘမတကူတယ်
ပညာရှိဆရာတော်ကြီးတပါးသုံးပါတာလေတချောင်းနဲ့လေးရှိတယ်နော်တဏှာရှိသွားခြေလမ်းမှပြေပေါက်ဖွားလာရလူဘွားကိုအီးမြနဲ့တန်းတပန်းတကြော့ပြန်မဆော့နဲ့တဲ့အတူလေးနဲ့သုံးပါတာလားအဲ့တော့တဏှာအလိုလိုက်ခကြလို့ဥပါဒံကကြီးထွားရတာကိုဥပါဒံကြီးတော့လို့ကံနေထားမြောက်ရတာကိုကံနေထားမြောက်လို့ခန္ဓာသာတိရရတာကိုခန္ဓာသာရဲ့ဝဏသေးရတာတဏှာလက်ချက်တဏှာလက်ချက်အဲ့ဒါကိုပညာရှိဆရာတော်ကြီးတပါးကသုံးပါတာလားတဏှာရှိသွားခြေလမ်းမှပြေပေါက်ဖွားလာရလူ့ဘဝကိုအီးမြနဲ့တန်းနဲ့တပြန်တဖန်တကြောက်ပြန်မဆော့နဲ့တဲ့ဒီလိုတွေအဲ့တော့တဏှာဆတ်ဆော့တဲ့ခမကြီးတို့ဟာတဏှာအလိုကြလိုက်လိုက်ရော့နေရမှာဆိုချင်းခန္ဓာသာတိရပြီးတော့ဥလုနာလို့သေလို့ကိုမဆုံးနိုင်တော့ဘူးဘုရားဒီလိုမေးဒါပါဒါလေးရှင်းသွားပြီနော်နောက်တစ်မျိုးတို့ကြအောင်လို့ရက်ခသုံးရက်ထဲကျန်တော့လေအဲ့တော့တဏှာကလည်းဘာကြောင့်များနှစ်သက်နှစ်သက်နေရဘာလို့လဲဆိုတော့နောက်ကြောက်ဆုံးပြန်တွေးကြည့်တော့ဘုသူတရားဝေဒနာခံစားတော့ဝေဒနာလို့ခေါ်သည်ခံစားတာကိုဝေဒနာဝေဒနာပြည်စုံဥစဉ်သင်ပေးပြီနဲ့ဒူရတယ်နော်မျက်လုံးမှမြင်ကားမြတ်တဲ့ဥပေက္ခဝေဒနာနားမှကြားကားမြတ်တဲ့ဥပေက္ခဝေဒနာနှာခေါင်းမှနားကားမြတ်တဲ့ဥပေက္ခဝေဒနာလျှာမှစကားမြတ်တဲ့ဥပေက္ခဝေဒနာကိုယ်မှချမ်းသာတော့ဒုက္ခဝေဒနာမချမ်းသာတော့ဒုက္ခဝေဒနာဒါရုပ်ဆိုတော့ကိုယ်ပေါ်မှာပေါ်တဲ့ဝေဒနာ၃မျိုးဥပေက္ခာက၄နေရာဒုက္ခဒုက္ခနဲ့ပေါက်လာဝေဒနာ၃မျိုးကိုယ်ပေါ်မှာပေါ်သည်မျက်စိရုပ်ပေါ်မှာဒုက္ခဝေဒနာနားရုပ်ပေါ်မှာဒုက္ခအဲမျက်စိရုပ်ပေါ်မှာဥပေက္ခာဝေဒနာနားရုပ်ပေါ်မှာဥပေက္ခာဝေဒနာနှာခေါင်းရုပ်ပေါ်မှာဥပေက္ခာဝေဒနာလျှာရုပ်ပေါ်မှာဥပေက္ခာဝေဒနာဥပေက္ခာဝေဒနာ၄နေရာပေါ်တယ်နောက်ကကိုယ်ပေါ်မှာချမ်းသာတော့ကြမ်းမာတော့ဘာဝေဒနာမချမ်းမာတော့ဘာဝေဒနာဒါကိုယ်ပေါ်မှာပေါ်တဲ့ဝေဒနာ၃မျိုးဝမ်းနဲ့မှာကြတော့ကိုယ်ပေါ်မှာချမ်းတဲ့ဝမ်းနဲ့မှာဝမ်းသာတယ်ဝမ်းသာတော့โทมนัสเวทนาโกบมามะชั่นเถวันมามะคันตาผู้มะคันตาတော့โทมนัสเวทนากามตกาถะตกาจาတော့อุปทาเวทนาตุยาป่องเนတော့เวทนา3မျိုးทุกข์เนี่ยโทมนัสเนี่ยดูรู้ป่องเนาะทุกข์เวทนา2ลงทุกข์เนี่ยโทมนัสเนี่ยดูรู้ป่องเนาะทุกข์เวทนา2ลงอุปเคขา5ญาป่องเนาะอุปเคขาเวทนา2ลงทีนี้ขะแม่จุรุตันนะมาเวทนาบะเนบ่อป่องไหนจำมาတော့บาเวทนาณีใดมะก้องน่ะบาเวทนาเออตะนี่ชื่อตะนี่งวยบาเบ้สรุปบาเวทนาเมตตาเมตตาเมญญาญัมมัตตะบาเวทนาเมตตาญาญัมมัตตะบาเวทนาเมตตานังญัมมัตตะบาเวทนาเมตตาสกาญัมมัตตะบาเวทนาเมตตาอมีติเนดาอเปริบาหลุดแกเนเตยดาอเปริบาเนเตกังชิงกังเตยเตยนิพพานยอกจองเตยอสิดาปาลารินเตยอสิအဲ့တော့ဒုသနာရင်းတဲ့စိတ်စိတ်မှမှနာကြတာဝမ်းသာဖို့မကောက်မေးဘူးလားမှန်ပါပါဘောင်းတော့သားကြပါရဲ့လားမှန်ပါပါဝမ်းသာတာဘာဝေဒနာသောမနတဝေဒနာအတိတ်ကြပြောရင်သောမနတဝေဒနာအဲ့တော့ပေါင်းထားတယ်ပြောရင်ဒုက္ခဝေဒနာမမပါဘူးသူဆိုပူပူတိတိကြရသောမနတဝေဒနာဒီလိုလေးဒီတရားမျိုးနဲ့တွေ့ကြုံဆုံးသီးကိုမရဆိုတဲ့ဘုရားဘွားတဲ့ပြန်လို့စဉ်းစားဆင်ခြင်လိုက်ရင်ဝမ်းနေဖို့အတော်မကောက်မေးဘူးလားမှန်ပါပါဝမ်းနေတာဘာဝေဒနာနာဝေနာဘုန်းကြီးတို့ဘိုးတွေဘွားတွေတနာရကောင်းနေတာသိမကောင်းနေရာတွေပေါ့တရားတော်ဝါနာပါကြတယ်ဒါမဲ့ဆရာစိတ်ဆရာမမတွေ့ဘူးပေါ့သူတို့တွေဘုန်းကြီးဘိုးဘွားတွေကဆရာတော်ပြိတယ်တက်တော်အသက်ကပူကြီးကြသေးတာကိုသူတို့တွေအဲ့တော့မမိဘူးပေါ့သူတို့တွေဘုန်းကြီးဒီတရားတက်သည့်နားလေတာတို့ရွာเจ้าညာเจ้ามาတဝောင်းတွင်ပြန်မိကြတယ်ယဟန်မဖြစ်ကတနှစ်ပေါ့ပြန်မိကြတာဟုတ်ကုဇာတိရဲ့ပါပြန်မင်းတော့တဝါရင်လွတ်လွတ်ကျွတ်အားထုတ်မဲ့ဆိုပြန်လာပါအမားတော့ဒါမဲ့ညီတော်နောင်တော်တွေရှိနေတော့အကိုရင်းကရှိသေးတာဟိုကျန်တဲ့ညီအုံးဘွယ်တွေပေါ့သူတို့တွေမင်းသိတဲ့တရားမင်းတယ်အားထုတ်နေပါတော့တို့လည်းဟောပြပါအောင်ဆိုတော့သူတို့တွေအဲ့ဒါနဲ့ဟောပြသွားတယ်ပြောကြပါစို့အဲ့မှာဘုန်းကြီးအဖွားအရင်ရှိသေးတယ်မေတော်ရဲ့အမေပေါ့အဖွားရဲ့အကိုအကြီးဆုံးကြီးရှိသေးတယ်ကိုယ်တည်းရှင်းနေလားရှိနေပြီအဲ့တော့ကသူတို့တွေနားကအတော်လေးနေပြီပုံညတော့တော့ဟောတယ်တစ်လုံးမှရရနှလုံးမှရရဒီလိုနားနဲ့ကပ်တော့ဩရတယ်ဘိုးကြီးကဘာပြောလို့ဆိုတော့ငါမင်းဟောတဲ့တရားကမှန်လိုက်တာတဲ့ဒါမှဘိုးတို့မှညာမရှိတော့ပဲกว่าတဲ့စိတ်ထဲမကောင်းလိုက်တာလေဒီလိုလေနောက်တော့ကကြောင်းတဲ့ဘုန်းကြီးကဘုန်းတို့မေတော်ကြီးရဲ့မောင်တုံးကွယ်ဥလိတုံးကွယ်ပေါ့သူခမဲတို့ရဲ့လည်းရောက်နေတယ်ဘုန်းတို့ဘိုးလေးပေါ့ဖွာအဖွားရဲ့မောင်ရင်ကိုဒီလိုလေသူတို့တရားအာထုတ်ပုံကအာထုတ်တော့ငါလေးတွေပြန်ပြောပြတယ်နွေခေါင်းအောင်မာတဲ့ကွင်းပြောင်ပြောင်ကြီးတဲ့မှာတခါတည်းလူတစ်ထိုင်သားလောက်ကျင်းလင်းတဲ့အောင်တူးရတာတဲ့ကျင်းလင်းတဲ့အောင်တူးတော့မှအဲ့ကျင်းတဲ့ကို
นี่ปูปูยี้เนี่ยมากวนเปียงๆนี่โหนวยคองๆกวนเปียงๆเนี่ยมานี่ปูยี้นี่ปูเจ๊ยๆยี้มาตะกาเลยซ้อมยี้ฉုံตัววนวดเนี่ยล่ะเด้อบัวก็บ่าลุดาเลยตลอดอปูชาล่ะเลยเด้อปูชาล่ะเด้จีนังคณะกุกกุสร้างจริงปูมาเอ๋มามาเตียวล่ะเตียวเอ้อตีดอเอ้อตีดาตีดอปูดออุ่นหน้าตีดอถ้าอปูบ่พาตวยยี้ดุเวก็ซ้อมยี้ฉုံเนาะช้านี่ดาลุไม่แลบ่ ตะโลดิธรรมโมเสียมาอายุมาลักขณ์จิตทั้งไหนก็ย่าเลยบ้งบ่ามาตามาบ้งบ่าหมอบุตะโลลูจีนเนี่ยลูจีนย่าจินได้สิลูจีนได้ย่าจินได้สิเด้แต่แม้เสียเสียมามาไม่ตุยดาเว้ยเด้ตะโมเสียโลพระอาจารย์จ้วยจินโนหมอบุปะกันตานันต่อไปมาพุ่งโลตะโบก็พุ่งโลตะบ้าเป้บัวซี้เด้ตะโลดิไอ้ตึกตาเนี่ยของมีจับปีกาลปิปิปิญญีฮ้อจะซ้อมมาละกะบรรมตะบีลงมาจี้โลสิมกุเสียโลพระอาจารย์เว้ยตะบ้าเป้สิดาโห พุ่งลงเหนือตรงนั้นเตียวางนาบาลีนาก็ดิอย่าท่องเตียรีอย่าเตียรีจาวันอู้อู้อู้บัญญัติว่าลาเอาเลยจาวันอู้อู้นี่ก็รู้ท่านไม่ดีก็มาปูดาควินเนี่ยมาเตียสินนี่เลยสอบไปดีกว่าล่ะลูกเตียไม่ยี้บ่เนี่ยพระเลนี่ขึ้นหน้าจ๋าบ่อู้รู้ดิเออตุ๊ดตันเตียแล้วผิดเด้อเปาะอสู้เปาะแล้วก้องไล่ตาตลอดกะเลียก็จ่ายตาบ่พุ่งดอกกะเลียตลอดแล้วเสียอู้ล่ะเต้โหไต่ไม่ยี้เนี่ยบ่เลยก็แล้วญูยี้ท่องๆนี่ก็ล่ะฮ้
တယ်။နောက်ဤတလျံဖုံးတို့ဥလောကနာထသူတို့ဇကပြန်နေနဲ့ဟောတာပေါ့။တေကလူတွေပုံညရနေသေးတယ်။ Be kind to animals by not eating them ဆိုတာဟိုတလိ့ဆံမင်းအသားကိုမစားခြင်းအသူတို့ကကျင်နာပါပေါ့။အဲ့ဒါလေးကိုသူကမူတည်ထားပြီးတော့သုံးမလေးရှိတယ်။သူတို့တွေအဲ့တော့အလုတ်တရားသူတို့သစ္စာတရားဘယ်မှပါမှာလဲ။ပါလည်းမပါဘူးကြားလည်းမကြားဘူးပေါ့။ဘယ်သူမှလည်းမကြားဘူးဖုန်းတို့မှကလေးတို့မကြားဘူးတော့လူကြီးတွေမကြားဘူးတလူတွေဆရာတော်ဖိတ်ပေါ်လာမှာဖခင်ကလည်းတိသာတိသိခြင်းလိုက်တာဖခင်ကိုယ်မိတ်ဟောခြင်းတွေလည်းတိသာတရားပဲတပည့်သားမျိုးဟောခြင်းတွေလည်းတိသာတရားပဲခြေတအနန္ဒမင်းဆွေမျိုးညာတဲ့ကားဒီအစစ်ဂျင်နာသနံတိသာတရားဟောပြီးပါခွာရတယ်တန်ဘရဆွေမျိုးတွေအစစ်ဂျင်နာသနံဘာဟောဘာတရားဟောမယ်ဖခင်ကနောက်ထောင်သွားပြင်းလည်းဘာတရားဟောမယ်နှစ်ချက်နှစ်ချက်နှစ်ချက်ဒီလိုသဘောပေါက်ထားပါအဲ့တော့တစ္ဆာတဲမှာမသိရပါဘူးသူတာနာတွင်ဒုသဗုဒ္ဓဘာသာအစ်စ်လို့မဆိုတိုက်သေးတာနာတွင်ကြောကြောမနာသေးဒီလိုတွေလူဖြစ်ရကြလို့မနာသေးဘူးဘောဒါပေမဲ့ကိုယ်မချင်းမို့ကိုချင်းတာမို့ဘောမဟုတ်တရားမှမသိရင်လူဖြစ်ရကြမနာသေးဘူးနော်မဟုတ်တရားနဲ့တစ္ဆာတဲခွဲလို့မရဘူးမဟုတ်တရားနဲ့ဒိဋ္ဌိပြုတ်တရားတစ္ဆာတရားဒီလိုမဟုတ်ရဲ့အနှစ်သာရကဒိဋ္ဌိပြုတ်တဲ့နဲ့တစ္ဆာတဲ့ဒါမဟုတ်ဘဲနှစ်သာရကိုတလူတွေအဲ့တော့တွင်းကြီးတူပြီးတော့မှာနေပူပူတကားဒီလောက်မှဟိုပူပူချက်နေတာယူတကားလဲတွင်းတူပြီးတော့မှာအဲ့ဒီမှာစောင်းချုံတွေမှာဝင်ပြီးတော့ဝတ်နေရတယ်ချွေးတန်နဲ့ဘလောက်ဆင်းရဲမလဲပေါ့တစ်တစ်မဲ့အတိုက်ကြမ်းတာနယောကဖြစ်နေတာအကျင့်မာကြီးဖြစ်နေပေါ့တလူတွေအဲ့တော့ဒါမှမဟုတ်လမ်းမှာပြရတဲ့ဆရာမှန်တရားမှန်ဆရာမတမမမတွေ့လို့ရင်ကြောက်စရာကြီးပဲတဘုရာဓာပုဒ္ဒညာနာတာရပိသီတာဘောရာဓာပုဒ္ဒဟိုတောင်မှာကလမ်းဖရာအဆုံးမနဲ့အကြီးဖရာအာဘောကြာလမ်းမှပြတာညွန့်ပြတဲ့တဲ့သာသာဆရာကောင်းတမကောင်းမျိုးကိုပရိသီတာဘောမရရရှာဖို့ကြမြွေးကြသိကကြနှခွန်းသောစကားမပြောရဲဗျာတခွန်းနည်းနဲ့အမှန်ပြောလို့ရှိတယ်ဗျာတိုင်ရင်အပြင်လေးတဲ့နဲ့လေးရင်အလားတူတော်ချင်း1992ကျင်းပါမန်းလေးရင်ချင်းတာမန်းလေးအရေးကြီးမဲ့တလောက်မမာရန်ရာဒီလိုတွေဒါမှမဟုတ်ဆရာမပဲမတင်ကြတော့ပါဘူးယုံကြည်ကြည်ကြိုးစားကြပါဒါပေဝေဒနာတွေခံစားနေနေပုထုဇဉ်တွေကမိမိတက်ရှိတတ်တော်မလို့ပိုးရွှတ်ချဘုံကသပြီးတော့အကောင်းကြိုက်တဲ့ကြီးပဲဘယ်သူမှအဆိုးကိုမလိုချင်ဘူးဒီလိုတွေဝေဒနာသုံးမျိုးမှလည်းဒုက္ခဝေဒနာကအနှစ်သက်ဆုံးပဲနတ်တွေပြန်မှလည်းဒုက္ခဝေဒနာနှစ်သက်တာပဲလူတွေလည်းဒုက္ခဝေဒနာနှစ်သက်တာပဲပိုးမချဘုံအပယ်လေးဘုံကလည်းဒုက္ခဝေဒနာနှစ်သက်တာပဲတလူတွေတမချာနာဒုက္ခတခုမြန်နဲ့လောကတွေအကုန်စုဤပူရွာရမြင်သမ ्या လေးဒုက္ခဝိကြီးလုံလားသည်အယိသူမြတ်ပရမတ်ကိုအလွတ်ဖယ်ရှချာနာထား၍အများလောကရှိသမ ्या ကိုဒုက္ခပွားမှုများစွာပြုသည်ဒုက္ခဝိနာစွန့်ရည်သည်ရှာရကဒုက္ခရာရကဒုက္ခရှာရကဒုက္ခရာရကဒုက္ခတလူတွေအဲ့တော့ဒုက္ခတော့လူချင်းလို့ရှာကြတာပဲတလူတွေအဲ့တော့ရွှေတတိဖြစ်မဲ့တင်လို့ဟိုတပည့်ချင်းတွေမှာတစ်ခါတည်းချွေသွတ်တူလိုက်ကြတာချွေသတိမဲ့ပြေမှပြပေးတယ်မလို့သိကြပါရဲ့ရော
the Luri, Dama, Woodina, Dumaga, Chelsea, Ibe. Had a Jerusalem, the other way, Tumada, Shidabe. Woodina, Duma, Pomta, Ledane, Jirega, Coma, the Yare. Woodina, Duma, Pomta, Taledane, Jirega, the Luri, Sudo, Tokawinabo. The Luri, El Ubekawina, Piazza Mabo. The Luri, Nedia Giro, Nedia Giro, Umangazali, Mimili, Mina Ubekawinabo. New Ledaga, Dukawinabo. Eng, O Tangalea, O Mamiaza Maga, the car is sweating about two that little Dukawin and it, one go to Arabo. The Luri, come at you, Ladi, Dime, the Luri, Edo. Oh, Jemetima, Moti, Mumi, Mashwiri, Trotare, Pamabo, Lamabo, the Luri, Er, Taidonaga, Elu. Duga, Wina, Puala, Uma Duga Yaraga, Uma Toya, Luga, Dukaga, Kana, Duga, Wina, Trinjale, Ubika, Wina, Boli, Rupamabo, Lamabo, Taidona, Duga, Wina. Shoot the Timothy, maybe I'll be done, Duga Yara, Tigara, Duga, Wina. We ดาตรงมานี่เสร็จนี่ล่ะอะไรกูตูรก็เนี่ยยีตเนี่ยปรมาโกปรมัตถอริยะตูรก็เนี่ยชั้นถ่าละเจ้าเนี่ยพุทธเถนมาเนี่ยทุกขเวนะอกงุชาพุนี่จะได้อยู่เลยตะบอกโอ้แต่จ่อเจ็ดตูตะโลกลงมาบ่ด้วยชาพุนี่จะบ่รู้โลกแกนี่ลงชานี่ย่อลงมั้ยทุกขเวนะขันธ์ญาณรู้เนี่ยลงชานะขันธ์ญาณรู้นาชานะขันธ์ญาณรู้เลยชานะขันธ์ญาณรู้ เตยอาจารย์น่ะเนี่ยคันธ์อะไรมันน่ะมีญาณมีโกเสร็จแล้วเนาะตะหลุดเนี่ยลงชั้นน่ะคันธ์อะไรจ๊ะตะหลุดนี่เออทีวีเสียเอามาควานแล้วทีวีไม่อยู่แล้วพุงนี่ปกปิดจริงนี่จ้ะดันน่ะเว้ยตะหลุดนี่หน้าชั้นน่ะคันธ์อะไรจ๋าล่ะนี่เออบาเด้นี่ล่ะอุเซนน่ะเปล่าล่ะเออไปสู่รอใจเด้อตะกายะมามาให้ใจเด้อเออนี่คือหน้าชั้นน่ะคันธ์ล่ะล่ะเว้ยดิ ပြောကျင်တဲ့ဘဝိနသုံးတဲ့ဘယ်သူမှမလုပ်ဘူးအဲ့တော့ဆိုတာကချမ်းသာဒုက္ခတစ်ခုမြနိုင်လောကအတုကုံစုဤအကုန်လုံးဒုက္ခဝိနာရှားနေကြတာပဲချမ်းသာဒုက္ခတစ်ခုမြနိုင်လောကအတုကုံစုဤပူရရမြင်နေတယ်သူခဘုကြီးလုံလာသည်အယီသူမြပရမကအလွတ်ဖယ်ရှားချမ်းသာရွေးအများလောကရှိနေကိုဒုက္ခပွားမှုများစွာပြုသည်ဒုက္ခဝိနာသွန်ရည်သည်တလူဒုက္ခဝိနာချမ်းသာခန္ဓာဂျင်းလေးလေးတဏှာက လောဘကြီးလေးလေးဥပါဒံကြီးတော့ခမရတို့ကံတွေကယာမမသိမြင်တော့ရှားကြဖို့ကြရှားကြဖို့ကြတော့ရှားဖို့တာရင်မြေတွေကံကမြောက်နေပြီကံမြောက်တော့ခန္ဓာသားကြခန္ဓာကြအိုရနာသေးရတလူတွေအဲ့တော့ဓာတ်မို့ခမရတို့ရှားတော့ရှမ်းတာပဲတွေ့တာတော့ဒုက္ခပဲတလူတွေအိုဒုက္ခနာဒုက္ခသေဒုက္ခပေါ့အိုဒုက္ခနာဒုက္ခသေဒုက္ခတဲ့ကြီးကျယ်တဲ့ဒုက္ခမရှိဘူးလေ တယ်လို့ဒီအသက်တစ်ချောင်းမှာဘယ်သူမျိုးဘယ်သူမျိုးမဆိုအမှန်တမ်းမျောတာအမှန်တမ်းနှစ်မျောတာအမှန်တမ်းတွေ့တာလားတယ်လို့ဘယ်သူမှမသေးခြင်းဘူးမသေးခြင်းမဲ့လဲဆိုတော့ဝိညာဉ်ကြကြခံစားလေသိဖို့အကြောင်းတွေကလုံလောက်နေလေလေတယ်လို့ဒီအဲ့ဒါနဲ့ပတ်သက်ပြီးကလာမိလေနာမိညာမေးလို့ရှင်နာကသိညာနာကဖြေတာလားအဲ့တော့အရှင်ဘုရားတဲ့ဒုက္ခတွေကဒုက္ခတွေမှာဖျားတော်မှာကိုယ်မဟုတ်နဲ့ငရဲဒုက္
ဘဝတဏှာလေးတဲ့ဒီလိုလေးဘဝတဏှာကဒုက္ခတာမခံနေတာတီးတော့မသိခြင်းဘူးတဲ့အသက်ကလေးကိုမျက်နှုတ်နေတာကိုဒီလိုလေးဒါမှအသက်ဆိုတော့တီးရတည့်ရကိုတော့မရှိဘူးပေါ့ရုပ်နာကိုပဲအသက်လုံနေရတာပဲရုပ်သိပြီးတာနာမ်သိပြီးတာရုပ်နာကလွဲပြီးတာအသက်ရလို့တည့်ရကိုတီးချတလုံးမရှိဘူးပေါ့ဒီလိုလေးဒါမှတတ္တဝါတွေအကြောက်ဆုံးကတီးပြီဒီလိုလေးတီးရမယ်ဆိုရင်ဘာမှမလုပ်အကုန်လုံးပေါ့ရှင်မင်းကလည်းတိုက်မိချင်းနဲ့အဖို့လည်းမခဲခြင်းဘူးပေါ့ရန်သူမင်းကနိုင်သွားပြီကိုကရှုံးသွားပြီလို့ချင်းအသက်ချမ်းသာပြီပါချင်းနှစ်စီတယ်အကုန်ယူပါတော့ဒီလိုဒီအသက်တစ်ချောင်းကိုတည်းကဘယ်သူမှအဆုံးရှုံးမခံရဘူးပေါ့အဆုံးရှုံးမခံရတဲ့ခံကြလို့ဆုံးရှုံးလဲလာပြီအယူတွေဝေပုံလာတောင်းတော့လဲမြင်္ဂလာပုံလဲလာပါပြီမြင့်မုံတော်မကလည်းအယူတွေပုံလဲလာပါပြီတည်လို့တည်လို့ကြားရတဲ့အယူတွေမြဲ့ပေါ်ကြီးငယ်လဲမဟာသမုတ်တွေလေးသိရင်မကညာကြတာပါပြီကြားရတဲ့တွေးတွေလဲမဟာသမုတ်တွေလေးသိရင်မနေသေးသေးတေကြရဘဝတွေဘာဖြစ်လို့တေကြရအခုတရားကိုတရားခံတွေ့နေပါပြီဒုက္ခဝေဒနာကြက်ကြခံစားလေးလေးတလူလူဥပါဒံကတဏှာကနှစ်သက်ဥပါဒံကကြီးတော့ခံနေထားတော့ခန္ဓာသာရဥယနာတရားတလူတွေဒါမှမတိတရားမှာ
มาตีเด้ออ้าทุ่ชิมมาล้วยดอกกี่ดุเด้ชาเยพูชาเยพูเยเยนี่แจ้ดุรไจ้ได้ลุบาตีจ้องจันนี่ดันดูไล่ตาตีชาตะบ่บ่บ่ดีเนาะเตียก็ดีดุมาดอรเน่ตวาดเลยมาตีเด้อลุมาล้วยพี่ดอกกี่ดุดุลุชินะลุบาแจ้ดุรชาบาพูบาสีบ่ดิแจ้ดุรผิดบาสีบ่ดิผิดเลเลดิมาตีบ่ว่าตีจาเลเลแต่สีบ่ดิชานี่ดาดิก็อ้าก้องชาละตีจ้องจันนี่ดาละ เจ้าเนี่ยจู่ก็น่าเลยบ้างสิเดี๋ยวดูดิเอ้าเราก็สู้ดอราช่างนาตุกะตะคุณยานัยโลกาดูกองสุวีปู่ย่อยามีนี่แหละตุกะวุ่นยิ่งลงนาดีอายุตุเนี่ยปรมากรอโลกเพชรช่างนาดาวีอันนี้โลกาชีตุเนี่ยกูดุขะปวามุมีนาดาวีตุกะเวนาสวรรค์ยีดีดาเลยดีเจ้าเราพี่ปฏิจจสมบัติเลยมาสะดุ้งบุเรกาตุกะเวนาเอะจ้องฟัดสุธาราลีบ่เดี๋ยวดูดิเออเราขมารู้ ทุกขเวทนาปิสัลละตนาเวชันตระทุกขเวทนาตายละกะตนาทุกขเวทนาปิสัลตนาสิ้นละกะภาวนาสิ้นลุจินะกะตนาทุกขเวทนาปิสัลตนาติโลมีนะกะมีงามะมะตะภาวนามีนะลิโลจินไลตะมีนะกะอุเบกขเวทนาโลจินไลตะตนาอุเบกขเวทนาปิสัลตนาจาละกะภาวนาจาละติตายละกะตนาอุเบกขเวทนาอุเบกขเวทนาปิสัลตนา ดูเอาไม่ได้ว่าถ้าที่เด็ดดินเดียร์เนี่ยไปจ้ามันเนาะทุกขเวทนาปิสัลละตนาถ้าเราจ้าบุญจ้าทุกขเวทนาปิสัลละดีมันตนาลาวยานาเวอุเบกขเวทนาปิสัลละตนาลาวยานาเวโอ้ธรรมนิยามะกะทุกขเวทนาปิสัลโลภะตนาบ่เปียทุกขเวทนาปิสัลโทสะอุเบกขเวทนาปิสัลโมหะเอ้อละกะธรรมนิยามะน่ะเจ้อล่ะเดี๋ยวดูดิถ้ากะอาจารย์โยพอได้เนี่ยจ้ะเนาะหุล่ะช่างนาละกะทุกขเวทนาช่างนาละตายละกะตนาทุกขเวทนาปิสัลตนา ชี้ระดับดุกขเวทนาชี้ระดับดุจนะกะตนาดุกขเวทนาปิสัตตนานี่นะอุเบกขเวทนานี่นะเลยรู้จริงได้ดะกะตนาอุเบกขเวทนาปิสัตตนาลองไม่ได้ว่าอุเบกขเวทนาปิสัตตนาปิสัตอุปาทานอุปาทานปิสัตกามภวะกามภวะปิสัตสาริสาริปิสัตสารมรณะเดี๋ยวดูดิถ้าอุเบกขเวทนาเจจะเค้าเรียกขันธ์ละเลเลตนาก็จีรวะตนาก็ต่อถะเลเล ท่านเอาเลยขันใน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 ท่านเอาเลยขัน
ဒီလောကထဲမှာယုံနာလောကထဲမှာဒီဥပိ္ပိနာပိတိပိတွေမရှိပါဘူးသူငါတို့ဖဲတစ်စုံမပူဇံမလို့ဘူးတဲ့။ဟုတ်ပါဗျာ။ဒါဘုရားပညာအကြောင်းကြီးမြင်ကြပါတော့။ဥနာတိလုတ်သေးခြင်းလို့ဥနာတိနေပေတဲ့ကတပည့်သားမိတွေကိုကဲထုတ်ရေမဟုတ်မနာမသိတဲ့နေပေါ့ကဲတင်ခြင်းလို့လို့ဖရာတဲ့ပွန်လာတာတို့လို့ဒီဥပိ္ပိနာပိတိပိတွေဒီလောကထဲမှာမရှိပါဘူးသူငါတို့ဖဲတစ်စုံမပူဇံမလို့ဘူးဆိုပဲ။ တယ်ခင်ဗျာတို့ဘုရားကဥနာတိလို့သေးခြင်းဒီဥနာတိလို့ကြောင့်အကျင့်နဲ့အမွေထားခဲ့သည်ကိုယ်ကဥနာတိရဖို့လေကြိုးစားနေမယ်ဆိုရင်ဘုရားသခါနားထောင်ရကြတဲ့ဗုဒ္ဓဘာသာဖြစ်ပါမလားဖြစ်ပါဘူးဗျာဘုလို့မပေါက်ထားပါဗုဒ္ဓကဘုရားဘာသာကအယူဘုရားအယူလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တို့ဗုဒ္ဓဘာသာလို့ခေါ်သည်ဘုရားကဥနာတိလို့တဲ့ခြင်းအားထုတ်သေးခြင်းဒီကိုယ်ကဥနာတိရဖို့လေကြိုး
မှလက်ခံနေတယ်ဘယ်နဲ့ကွာကိုစည်းတိမ်ကိုကိုခံစားနေတယ်ဥနာတိတခါတည်းတေချောင်းကြံတယ်လို့ပြောခံတာဒီလိုလေးကိုစည်းတိမ်ကိုခံစားတာပဲလေတေချောင်းကြံတယ်အတူတူပဲလေတေချောင်းကြံဥချောင်းကြံကြံပြီးသားပဲနာချောင်းနဲ့ကြံပြီးသားပဲတေချောင်းနဲ့ကြံပြီးသားပဲတမလို့အဲ့တော့ဒီလိုကျင်စရာတင်ညာဆုံးမထားတာဘောမကြမ်းပါစဉ်ကအသေးလို့ရှာသည်အဲ့စိတ်ထားလေးမှန်လိုက်တာမကြမ်းပါတော့စေယုံသွားစေကံသွားပါလို့သွားကြတယ်မသေးခြင်းလို့အသေးလို့ရှာတာပေါ့ဒီလိုလေးတွေမကြမ်းပါစဉ်ခါမှာအဲ့တော့အသေးလို့ရှာတာအဲ့စိတ်ထားလေးမှန်နေတဲ့ကြမ်းပါစဉ်ခါမှာအသေးရှာတာအယုတ်ဆိုးလာတယ်တဲ့ဒီလိုရှာတာဖွေတာခါမှာကြမ်းပါလို့ရှာကြတာဟုတ်အသေးရှာကြတာပေါ့ဒီလိုလေးမကြမ်းပါတဲ့ခါအသေးလို့ရှာတာကအဲ့စိတ်ထားလေးမှန်နေကြမ်းပါတဲ့ခါမှာအသေးရှာတာကအယုတ်ဆိုးလာသည်တဘောပေါက်ကြပါလားနည်းနည်းလေးညာနာလေးနဲ့ထောင်မိပါနော်ပြီးတော့မှဆက်တော့ဆုံးပါတယ်ပြန်ပြောမယ်နော်မကြမ်းပါစဉ်ခါမှာအသေးလို့ရှာတာအဲ့စိတ်ထားလေးမှန်သည်
จำมาเดินข้ามมาอดีตชาติก็อายุสูงแล้วดิตาตัวเบาๆไปเนาะพี่ทุกมาสูงมาเลยจำมาเดินข้ามมาไม่จำมาเลยไม่จำมาดูว่าสิทธาลิไม่เจ้าซีเน่เลยตัวเบาๆไปละจำมาเดินข้ามมาไม่จำมาเลยว่าสิทธาลิไม่เจ้าซีเน่เลยไม่จำมาดูว่าอดีตลุชาลาโก้จำมาเลยกับบุบุระอดีตลุชามาเลยเออไม่จำมาดูว่าอดีตลุชาลามาเลยจำมาเลยข้ามมาอดีตชาติก็อายุสูงแล้ว เดี๋ยวจำมาเดี๋ยวข้ามมาจำมาได้สิทธาลิไม่เจ้าซีเน่เออจีรุเชียนเสียรพี่ตูมาดูได้สมากเลยเดี๋ยวรู้ดิอามาทำปีนี้ว่าบาร์เลยกูเสียมกูชี้จูดามกูเดี๋ยวรู้ดิเสียรพี่กูก็กูว่าเราหัวเราพงเนี่ยขึ้นไหลลงขึ้นด้วยลงลงเดี๋ยวรู้ดิเออกูจีรุเชียนกูจีรุเจมีเด็กกาละคงปุ่นดิพอทุบีกาละพอทุบหัวยาเป็นมาเบ้ เสียเราพยายามมาส่งมากกว่าเดิมแต่รู้เนี่ยเนี่ยเดี๋ยวเดี๋ยวตีมือเดี๋ยวแค่แค่เดี๋ยวเดี๋ยวเดี๋ยวเพื่อรู้บีกันละแต่รู้คะแนนจุดรู้ตีไหนไม่เลวแต่รู้ดีเออเสียเราพยายามจีดูอ่ะส่งกูนอนน่าจะมุระแต่รู้รู้ได้กูเนี่ยคะแนนรู้คุ้มตีกูยานี่ยาบาบีคุ้มตีกูแต่รู้ได้รู้มาตีสารียาลียาลียาลีนี่ยาบาบีวันนี้มาพยายามดีพยายามดีบนี่ยาบาบี แต่ลูรีวันนี้มาพยาบุญเนี่ยบอกกูรีวันนี้มาพยาบุญเนี่ยบอกกูรีเอเบลีบ้านเนี่ยมาไทยนะในบ้านเนี่ยเราไทยนั่นดีถ้าจะมีเมียหน้ามูนว่าชีวะพุ่งเนี่ยอามันตีเอาหรือเปล่าชิ้นเปล่าหรือเปล่าแต่ลูรีเออเราบาบิลูมาดูดิตั้งแต่อันนั้นเด็กกับตั้งแต่มาพ่อขนาดนี้ตัวจริงเลยเกิดมาบาบิลูเอเบลีบ้านเมียเนี่ยอีกอย่างเดียวอันนี้จะเก็บอะไรพยาอดีตมาพยาอดีตเนี่ยวิ่งกระจายลูแต่ลูกคู่พยาอดีตที่พยาบาบิ ลีดีเจกวานนี่แหละนะอดีตเด็กกวานมาเกินเนี่ยจะบาบีแต่ปีนี้เนี่ยสิเนี่ยเดียร์เด็กกวานมาสู้เราไม่เนี่ยจะบาบีแต่ลูดีอะไรต่างพวกพี่ลูกเนี่ยเด็กอดีตเด็กกวานมาเกินเนี่ยจะบาบีลูกพูดอะไรเชื่อพูดอะไรพี่กูจะบาบีแต่ลูดีแต่ด้านเจ้าลูกนี่บ้านเนี่ยไทยเด็กอดีตเด็กกวานมาเกินเนี่ยจะบาบีแต่ด้านเจ้าอดีตเด็กกวานมาเกินเนี่ยบอกกูว่าแต่ด้านเจ้าลูกพอดีที่แต่ด้านดี ลงลงมาวันนี้มาไม่ใช่เด็กปกติแค่สละชุดดำมือเราชุดดำมือเราอยู่บ้านนี้บ้านเดียวมาเด็กงัววัดดีอันเป็นแบบเอาดังความเอาดังใจด้วยแต่ดูเทดานเอาดังชนะระบาดีดามันเดียบไปไม่เลยขนาดว่าเทดานเดียก็เดมิวเอาดังเดียก็เดมิวแต่ดูดีเอาดังอะไรก็เอาดังเดียเนี่ยเทดานนี้เทดานก็เทดานเดียเนี่ยเทดานนี้ตัวตัวของเดียอะไรก็เดี๋ยวกูเนี่ยเส้นนั้นชีดีอะไรก็กูอะไรก็จะเดมิวกู เนี่ยนี่นะบอกเลยนี่นะเดียบว่ามีน่าจะจับพี่มาบอกเนี่ยนี่นะบอกว่าฮิลาวาลาเดียบว่ามีน่าจะจับพี่มาบอกแต่ดูดิกูเนี่ยเส้นนั้นสิ่งที่อะไรวะกูเดียอะไรจะจับได้ไหมตัวเดียบเป็นเดียบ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 เ
န္တရာလဲဥမှာမဆုံးသေးဘူးတန္တရာမဆုံးတဲ့တရားကိုจุฑာမုန်တဲ့တရားလို့ခေါ်သည်တန္တရာဆုံးတဲ့တရားမจุฑာဝင်တဲ့တရားလို့ခေါ်သည်တန္တရာဘာလို့ဆိုဥနာကလေးဆုံးတော့တန္တရာဆုံးတယ်လို့ခေါ်သည်သရုံးမေးဒါပါဒါမို့တော့ဘုရားကိုယ်တော်များကြဝိရဏကိုဝိရဏလဲပေါ်တဲ့ဝိရဏရှုပါတို့မရှုကောင်းတဲ့တရားမှမရှိတာဘူးအဲခန္ဓာငါးပါးတတိပြာနဲ့ဝေဘာနာရင်ဝိရဏကိုရှုတော့ဝိရဏနုပါတဲ့တတိပဒံရုပ်ကိုရှိတော့ကာယ ानु ဘန္ဒနာတတိပဋ္ဌံစိတ်ကိုရှိတော့စိတ်ဓာတ်ဥပဒနာတတိပဋ္ဌံတင်ညာသင်္ခါရရှိတော့ဓမ္မ ानु ဘန္ဒနာတတိပဋ္ဌံတလူတွေအဲ့တော့ခန္ဓာ၅ပါးတတိပြာနဲ့ဝေဘာနဲ့တော့၄ပါးရမသွားဘူးလားရုပ်ကိုရှိတော့ကာယ ानु ဘန္ဒနာတတိပဋ္ဌံဝေဒနာကိုရှိတော့ဝေဒနာဥပဒနာတတိပဋ္ဌံစိတ်ကိုရှိတော့စိတ်ဓာတ်ဥပဒနာတတိပဋ္ဌံတင်ညာသင်္ခါရရှိတော့ဓမ္မ ानु ဘန္ဒနာတတိပဋ္ဌံတော့ကခန္ဓာမှရင်ဘယ်ကစားသာတိမာသာတိသာတိမာမွေးသရမံမွေးရမေးဘူးလားသာတိမာမနာမေးဘူးလားအဲ့ဘယ်မရဏဘာလံမဆောင်မေးဘူးလားမွေးတာကသာတိနေတာကသရာပြာတိတေတာကသုတိတဘောတခန္ဓာပဲပြောပါဆိုရင်မွေးတယ်မွေးတယ်နေတယ်တည်တယ်တခဏခန္ဓာပဲပြောပါဆိုရင်ဒီကဒီပဲမယ်ဖြစ်ဒီပြဲပဲသို့တော်နေဘောမရသေးဘောသေကြပြီသားနေဘောကနေတာတည်ဘောတော့နေရမလားແຕ່ບໍ່ໄດ້ຫຍັງດີຫັ້ນມາແບບຜິດຫຼັງດີຫັ້ນມາແບບຊຸອໍມາກໍຢູ່ຕື່ອໍມາກໍຜິດແປບໍ່ຕື່ອໍຜິດແປແລ້ວຍົກແປຜິດແປກິສາດະວາກິສາມິດິປະຕານາດີຕົ້ວຫຍັງຕົ້ວແລ້ວລູທີ່ບໍ່ລູທີ່ຫັ້ນມາແລ້ວຕະມຸດີຫັ້ນມານຸບາຕົວກາດມັນວະລະດີຕົ້ວຫມູແລ້ວອະຜິດກໍແລ້ວທີ່
ဝေယဓမ္မနုပါတိဝါကာသမေဝရတိသွားမှုလည်းအပြက်ကိုလည်းမြင်အောင်ကြည်တဲ့သွားမှုတွေကဖြစ်ပြဲရှုတယ်ညာကမဲထိတော်ဝါထိတော်မင်းဒီပဇာနာနေရရရတဲ့လို့သိဘယ်လို့သိရမှာလဲတမှုတွေရဓမ္မနုပါတိဝါကာသမေဝရတိသွားမှုအဲရမှုလည်းအပြက်ကိုလည်းသိဝေယဓမ္မနုပါတိဝါကာသမေဝရတိရမှုလည်းအပြက်ကိုလည်းမြင်အောင်ကြည် တယ်လို့ဒီဒါမှမဟုတ်ရှုရမှာကတော့ဝေဒနာတွေ့ရမှာတော့ဖြစ်ပြဲသူ့ရဲ့ဖြစ်ပြဲလေဝေဒနာရဲ့ဖြစ်ပြဲသူခံမှာဝေဒနာဝေရမှာတော့သူခံဝေဒနာဝေရမှာတိပ္ပတနာတိဒါတွေညွတ်နေခင်ဗျားတို့သဘောပေါက်မှာမဟုတ်ဘူးเนาะရှုရမှာကတော့ဝေဒနာတွေ့ရမှာတော့ဖြစ်ပြဲရှုရမှာတော့စိတ်တွေ့ရမှာတော့ဖြစ်ပြဲဟာတပည့်တော်စိတ်တွေရုပ်တွေဝေဒနာတွေမလုပ်တော့ပါဘူးဗျာပေါ်တယ်ပြဖြစ်ပြ
တလုံးမိဒါပါဓမ္မကိုမရှုလေခန္ဓာတဲ့ခန္ဓာတော်ခန္ဓာပြောနေဖြစ်ပြတယ်ပြောနေမှာပဲနာရုပ်ခန္ဓာပြည့်စုံတဲ့တရားတွေမှာဖြစ်ပြပေါင်းဂရေ၅လုံးပြောပြနေသည်နာခန္ဓာပြည့်စုံတဲ့တရားတွေမှာဂရေတည်းစုံတော့ဖြစ်လာပြတဲ့ဖြစ်နေသည်ကိုမရှုတော့လေကိုမှညံမရလိုက်တာပေါ့အရှုံးပေါ်နေတာပေါ့ကိုရှုတော့လေရှုတတ်တော့လေကိုမှအမြတ်ထွက်နေပြီပေါ့ဘုရားကိုယ်တော်မြတ်အမြတ်သာသနာအမြတ်ထွက်သိခြင်းလို့ထားကြတယ်သာသနာအမြတ်သာသနာတလုံးမိတာပါဒီအမြတ်ကလည်းတခြားသွားရှာနေမလားခန္ဓာနဲ့ညံသွင်းကြည့်နေဦးမလားခန္ဓာနဲ့ကဘာတွေများရှိမလဲဆိုရင်အကောင့်နေရှိမလားအပြတ်ဒီရပါလားဒီလိုဒီအမြတ်ဒီရှိမလားအပြတ်ဒီရပါလားတင်းတို့ထားကြည့်လို့လည်းဘာတွေတွေ့ရမလဲတင်းကုန်ထားကြည့်လို့လည်းဘာတွေတွေ့ရမလဲဟာကိုယ်ခန္ဓာမှာပြတ်တယ်လားသူများခန္ဓာတွေလဲရဟန္တာကိုယ်တော်မကြီးခန္ဓာကြီးလဲပြောကိုယ်တော်မကြီးခန္ဓာလဲသုံးသက်တဲ့ဘုံတွေမှာဘာတွေရှိအပြက်တွေရှိဘယ်လိုလေးဒါမှအပြက်ဘုံတွေမှာမွေ့လျော်မလို့မွေ့လျော်မလို့ကြပါတော့နဲ့ဒီလိုလေးမပြက်တဲ့နေပါရောက်သွားရမယ်အခါမပြက်တဲ့နေပါမရောက်မချင်းအမှန်တည်းနဲ့ပြင်းပြင်းနဲ့အာထောမယ်အခါဒီလိုလေးဒါမှသူတော်ကောင်းတရားအာထုတဲ့သူတော်ကောင်းတရားတွေကမှန်မှန်လေးအာထုလို့မပြီးပေဘူးအသေးကြီးအာထုရဲ့ပါမှာဒါလို့ဒီခမရအမတို့ပါဘူးလို့ဘုန်းကြီးကစွတ်တော်မစွတ်ဆွဲဘူးနော်သို့သောမှန်မှန်လေးအထုတဲ့ပုဂ္ဂိုလ်တမျိုးတန်တိုင်းအထုတဲ့ပုဂ္ဂိုလ်တမျိုးအသေးကြီးအထုတဲ့ပုဂ္ဂိုလ်တမျိုးဘယ်မျိုးနဲ့ကြိုးစားနေဘယ်မျိုးနဲ့ကြိုးစားနေအမလေးကိုမှန်နေမှန်နေဥမှန်နေတော်မှန်နေမှန်ကိုမှန်ညာပါရနော်ဒါလို့ဒီအဲစီးပွားရှာတာဝိจิตတန်းကြီးဝတ္တရားကြီးရှာဖို့သူတော်ဘုရားကြာအပြတ်တအထုမယ်အခါဒါမို့ဝါပုတ္တဥပမာတွေဒီလိုတွေဝါပုတ္တဥပမာဆိုတော့ဝါစိနှလုံးထဲမှာနှလုံးလုံးအေးနေတာပဲဘယ်ထက်မှဗိပါတယ်လို့ပြောရရှိမလဲပေါ့ကဲခမင်းတို့ဇွဲနဲ့ပုတ်ကြည့်တမ်းပုတ်ခါကအေးရနဲ့နှွေမလာဘူးလားနှွေရကိုချတာမလားဆက်ပေါ်မှာလားအဲနှွေရနဲ့ပူတာမှာပေါ့ပူတာချတာမလားဆက်ပေါ်မှာလားအဲမိမထွေချင်မမိမထွေချင်မမိမထွေမချင်ပို့ရမှာဒါလို့ဒီအဲ့တော့ခင်ဗျားတို့ပုတ်တပုတ်နေကြဒါပါပဲအချက်ကြီးများပုတ်နေကြလေးသလားတရောထိုးသလိုများပုတ်နေကြလေးသလားအမှန်တည်းပြင်းပြင်းနဲ့ပုတ်နေကြလားတရောထိုးသလိုနဲ့ပုတ်နေကြလေးသလားအချက်ကြီးများပုတ်နေကြလေးသလားတစ်ချက်ဟာနှစ်ချက်ဟာသုံးချက်ဟာဆယ်ချက်လောက်ပုတ်တော့တော့ညောင်းချထားလိုက်ပြန်ရောစိတ်ကူးရထားပုတ်ပြန်ရောဆယ်ချက်လောက်ပုတ်တော့ညောင်းပူပချထားလိုက်ပြန်ရောဒီနည်းနဲ့ပုတ်နေမယ်ဆိုရင်တတလုံးပုတ်တယ်လို့ရပါမလားရပါပါဘုရားဒီပြေခလဲမရဖို့ရသွားမှဆိုလို့မှန်မှန်လေးတရားထုတ်လေးပုတ်နေကြလေသလားဘယ်လိုပြောရမလဲတဘောကပေါက်ကြလားဟုတ်ပါပါအဲပြင်းပြနေတာအထွတ်မှာမိထွက်ခါနေလို့ပူကျူးသားလေးလေးမိထွက်ခါနေလို့ပူကျူးသားလေးလေးဒီလိုလို့ရမှာအဲ့တော့တဘောတန်တော့အသွားဖြစ်တန်တုံးကြီးကိုအသွားလေးလိုဖြစ်အောင်တွေးပါဆိုတော့တမန်ဇွဲနေတော့ဖြစ်နိုင်မှာလားဖြစ်နိုင်မှာလားမလို့ဇွဲကြည့်တဲ့ပုံကောင်များမှရနေတဲ့မေခင်တလူလေးအဲ့တော့ခင်ဗျားတို့ဇွဲဝိရိယရှိပြီးသားတွေပါထုတ်သုံးရဖို့ပဲလိုပါတယ်တသူတော်ကြီးမှာတတ္တိပြောင်းကြပါစေတတ္တိကြောင်းနေကြပါစေနဲ့လောကီရေရှာရေးဖို့ကြတတ္တိပြောင်းလဲကြတာတတော်ကြီးကြတတ္တိကြောင်းလဲကြတာခဲ့ကြောင်းနေလားပြောင်းနေလားပြောသမ်းလည်းကောင်းလို့တော့မလုပ်ကြနဲ့เนา
တလူတော့ပေါက်တာပါကဲအချိန်ကသိနေပြီနော်ဒါပြန်ခန္ဓာတဲ့ဉာဏ်သိရှိဥမှာပဲခန္ဓာတဲ့ဉာဏ်သိတော့ခန္ဓာရဲ့တဘာဝတော့မွေရာကသာတိနေရာကသရာပြာတိသိရာကသုတိတဘာတခန္ဓာပြပြောပါဆိုရင်မွေရာနေရာသိရာတခဏခန္ဓာပြပြောပါဆိုရင်ဥပဒီပင်လည်းဖြစ်ဒီပဲဒါလေးတဲ့နှုတ်တဲ့နှုတ်တဲ့သိခြင်းတော့နော်တခဏခန္ဓာပြပြောပါဆိုရင်ဥပဒီပင်ပဲသို့သောနေဘဝမရနေဘဝသိကြပြီလားမွေလာရင်သိရမှာပဲဖြစ်လာရင်ပြရမှာပဲဒီပဲခန္ဓာသောခန္ဓာပြောနဲ့ဖြစ်ပြဲခြူတဲ့ညာကမဲ့ဖြစ်ပြဲကဘာသိသာခြူတဲ့ညာကဘာသိသာဟောအမှန်ကိုမြင်တော့အမှားစင်နေဘူးလားစင်ပါပါဘုရားထုံမချုံဘယ်အပြစ်ကိုအမှန်မြင်တဲ့ညာကလိုချင်မလဲလဲမလိုလိုချင်တဲ့လောဘတဏှာချုံမချုံအဲတဏှာနဲ့အဲတဏှာချုပ်သွားပြီနော်ဥပါဒဏ်ကြီးထွားနိုင်မအောင်မလားကံမြောက်ရရှိပါမလားရှိပါဘူးခင်ဗျာသမှုတ္တတိသာသိမနေဘူးလားသိပါဘူးခင်ဗျာဝေဒနာကဖြစ်ပြခြူတဲ့ညာကမဲဖြစ်ပြကဘာသိသာသမှုတ္တတိသာခြူတဲ့ညာကဘာသိသာသမှုတ္တတိသာဝိဒ္ဓကျုတနာကျုဥပါဒံကျုကံကျုသိနေတာကဘာသိသာသမှုတ္တတိသာနောက်ခဏမလာမကဘာသိသာသမှုတ္တတိသာအဲဒီသာလေးပါတရားလို့ခေါ်စီညာပိုင်းတရားတော်ကြပါအောင်သုသာ